ပင်္ဂလာပါရှင်။တနင်္လာနေ့ထိုင်းသတင်းဌာနမနေ့ကင်းသတင်းအစီအစဉ်ရဲ့ဩဂုတ်လ31ရက်နေ့အတွက်နောက်ဆုံးရသတင်းတွေကိုပြပြပေးမှာဖြစ်ပါတယ်ရှင်။တအားလုံးမြောက်ရေးတာ TNA ကိုတိုက်ပွဲတွေချက်ချင်းရတာဖို့တရုတ်ဘက်ကတတိပေးလိုက်ပါတယ်။ဩဂုတ်လ29ရက်နေ့ရက်စွဲနဲ့ရွှေလီမြို့လူချိုရေးကော်မတီကပေးပို့တဲ့အစာရတရုတ်ရဲ့တတိပေးချက်အတိုင်းမပူပါရင်အကျိုးဆက်တွေအားလုံးကိုတောင်းဝန်ယူရမယ်လို့ရည်သားထားပါတယ်။နယ်စပ်ဒေသကတရုတ်နိုင်ငံသားတွေတမကပဲမြန်မာပြည်တွင်းကတရုတ်နိုင်ငံသားတွေနဲ့တရုတ်လူငန်းတွေရဲ့လူချိုမှုကိုပါအာမခံပေးဖို့တရုတ်ဘက်ကတောင်းဆိုထားတာပါ။တရုတ်နယ်စပ်တင်းငယ်အချင်းရည်နဲ့တရုတ်နိုင်ငံသားတွေရဲ့အသက်ပစ္စည်းဥစ္စာလုချိုရည်ကိုထိခိုက်စေမဲ့အန္တရာယ်ရှိတဲ့အစ်ရည်အပြူးမှုတွေကိုပပအောင်ဆောင်ရွက်ရမယ်လို့လည်းတရုတ်ဘက်ကဆိုပါတယ်။မြန်မာတရုတ်နယ်စပ်ဒေသတင်းငယ်အချင်းမှုကိုထိသိမ်းဖို့တရုတ်နဲ့ပူးပေါင်းမယ်လို့မျှော်လင့်တဲ့အကြောင်းထုတ်ပြန်ပါတယ်။တရုတ်နိုင်ငံအနေနဲ့မြန်မာနိုင်ငံမြောက်ပိုင်းငြိမ်းချမ်းရေးလုပ်ငန်းစဉ်ကိုကူညီပြီးတည်တော်တဲ့တရားဝင်အခွင့်အရေးတွေအကျိုးစီးပွားတွေကိုရအောင်ကူညီပေးမယ်လို့တရုတ်ကပေးပို့တဲ့စာမှပါရှိပါတယ်။တရုတ်နိုင်ငံရဲ့ TNA ကိုတတိပေးတဲ့ထုတ်ပြန်ချက်နဲ့ပတ်သက်လို့ TNA ဘက်ကတစုံတရာထုတ်ပြန်ထားတာမရှိသေးပါဘူး။တနင်္သာရီမြို့နယ်6မှန်ရွာတိုက်ပွဲအတွင်းအရသာ12ဦးကိုစစ်ကောက်စီတပ်ကဖမ်းဆီးခဲ့တယ်လို့ဒေသခံတွေကပြောပါရယ်။6မှန်ရွာမှာပြီးခဲ့တဲ့ဩဂုတ်လ26ရက်နေ့ကစလို့၄ရက်ဆက်တိုက်နှစ်ဖက်တိုက်ပွဲပြင်းထန်ခဲ့ပြီးစစ်ကောက်စီတပ်ဘက်ကရွာခံအချို့အပါအဝင်ဖျက်သွမ်းဖျက်လာအရသာပြည်သူတွေကိုပါဖမ်းဆီးခဲ့တာလို့ဒေသခံတွေကဆိုပါရယ်။ချောင်းမန်ရွာတဲ့ကိုစစ်ကောက်စီတပ်ကစတင်ဝင်ရောက်လာတဲ့ဩဂုတ်လ26ရက်နေ့မှာပဲချောင်းမန်ရွာခံ2ဦး၊ဘဲခွင်းရွာကအရသာ4ဦးနဲ့ချောင်းမန်ရွာဘက်ကိုကွန်သီးလာဝဲတဲ့တကူကျေးရွာအုပ်စုကအရသာ6ဦးတို့ကိုဖမ်းဆီးခဲ့တာဖြစ်တယ်လို့ဒေသခံတွေရဲ့ပြောပြချက်အရသိရပါဗျ။တိုက်ပွဲဖြစ်ပွားနေတဲ့၄ရက်တာအတွင်းအရသာ12ဦးကိုဖမ်းဆီးထားခဲ့ပြီးနောက်ဩဂုတ်လ29ရက်နေ့မွန်းလွယ်ပိုင်းမှာတော့အရသာ10ဦးကိုပြန်လွှတ်ပေးခဲ့တယ်လို့ချောင်းမန်ရွာခံတွေကပြောပါဗျ။ဖမ်းဆီးထားတဲ့အထက်ကတကူကျေးရွာအုပ်စုအင်းရှိကိုရွာခံအမျိုးသား2ဦးကတော့ပြန်မလွတ်လာသေးပဲစစ်ကြောင်းနဲ့အတူခမရ961ထဲကိုဖမ်းခေါ်တာခံခဲ့ရတယ်လို့သိရပါဗျ။လျှက်စစ်တပ်အားထုတ်လုပ်တဲ့ဇယိတ်တွေမြင်မာလာလို့လူထုကပေးဆောင်နေရတဲ့လျှက်စစ်မီတာခါတွေကိုတုံ့ပြန်ကောက်ခံရမယ်လို့အာနာသိစစ်ကောက်စီလက်အောက်ခံလျှက်စစ်စွမ်းအားဝန်ကြီးဌာနကမနေ့ကထုတ်ပြန်လိုက်ပါတယ်။အေတုအမျိုးစားလျှက်စစ်မီတာခါတွေကိုတယူနစ်ကနေ50ယူနစ်အထိ50ကျပ်51ယူနစ်ကနေ100ယူနစ်အထိ100ကျပ်101ယူနစ်ကနေ200ယူနစ်အထိ150ကျပ်201ယူနစ်နဲ့အထက်ကို900ကျပ်အထိတိုးမြှင့်ပြီးကောက်ခံရမယ်လို့ဆိုပါတယ်။အေတုမဟုတ်တဲ့လုပ်ငန်းတုံးအမျိုးစားမီတာခါကိုတော့တယူနစ်ကနေ9000ယူနစ်အထိ250ကျပ်9001ယူနစ်ကနေ2000ယူနစ်အထိကို400ကျပ်နဲ့2000ယူနစ်အထက်ကိုတော့900ကျပ်ပျောက်လဲကောက်ခံမယ်လို့ပြောပါတယ်။အရင်ကအေတုံ201ယူနစ်နဲ့အထက်ကို125ကျပ်ကောက်ခံနေရကနေအခု300အကျပ်အထိတိုးမြင့်လိုက်တာဖြစ်ပြီးလုပ်ငန်းတိုးဘက်မှာဆိုရင်လည်းယူနစ်တစ်သိန်းအထက်ကို180ကျပ်ကောက်ခံနေရကနေအခုယူနစ်2000အထက်ကို900ကျပ်ပျောက်လဲတိုးမြင့်လိုက်တာပါ။စစ်ကောက်စီရဲ့အခုထုတ်ပြန်ချက်မှာ200မီတာခါတွေကိုအလှော်လိုက်ပြောင်းလဲတိုးမြင့်လိုက်တာဖြစ်ပြီးမီတာခါတွေပြန်မြနှစ်ဆကနေသုံးဆအထိတိုးမြင့်ကောက်ခံလာတာဖြစ်ပါတယ်။အခုပြောင်းလဲတတ်မှတ်လိုက်တဲ့မီတာခါနှုတ်ထားတွေဟာလာမယ့်စက်တင်ဘာလ1ရက်နေ့ကစပြီးအကျိုးသက်ရောက်မယ်လို့ဆိုပါတယ်။မလောမြို့နယ်ရှက်ပုံရွာမှာစစ်ကောက်စီတပ်နဲ့တော်လှန်ရေးတပ်တွေကြား2ရက်ဆက်တိုက်ပွဲဖြစ်ပွားနေပြီးစစ်ကောက်စီကအရသာ5ဦးကိုဖမ်းဆီးခဲ့တယ်လို့ဒေသခံတွေစီကသိရပါတယ်။ပြခဲ့တဲ့ဩဂုတ်လ29ရက်နေ့ညကရေလန်းကနေလှေသိုးစီအပြည့်နဲ့စစ်ကောက်စီတပ်သားတွေရောက်လာပြီးရွာခံအမျိုးသား2ဦးကိုဖမ်းဆီးခဲ့တယ်လို့ဒေသခံတွေကပြောပါတယ်။တိုက်ပွဲကြောင့်ရွာခံတွေအားလုံးထွက်ပြေးကြပြီးအမျိုးသားတချို့ကတော့တခိုးရံကိုစစ်ပူတာကြောင့်ရွာထဲမှာကျန်နေခဲ့တဲ့အချိန်အခုလိုအဖမ်းခံခဲ့ရတာလို့ဆိုပါတယ်။ရှက်ပူရွာထဲမှာတိုက်ပွဲဆက်ဖြစ်တဲ့အခုလ28ရက်နေ့ကလည်းအရသာအမျိုးသား3ဦးကိုဖမ်းဆီးခဲ့ပါတယ်။နှစ်ရက်အတွင်းအရသာ5ဦးဖမ်းဆီးခံထားတာဖြစ်ပြီးသူတို့ကိုစစ်ကောက်စီလက်နက်ကြီးအထိုင်ချထားတဲ့ဝါဒန်ရံကွက်ကဗိုလ်ကြီးကျောင်းမှာဖမ်းထားတယ်လို့ဒေသခံတွေကယူဆနေကြပါတယ်။ဩဂုတ်လ29ရက်နေ့တရက်တည်းမှာပဲရှက်ပူရွာရဲ့ရွာလယ်နဲ့ရွာဖြားမှာတပြိုင်တည်းတိုက်ပွဲဖြစ်ခဲ့သလိုအခုလ28ရက်နေ့ကလည်းတိုက်ပွဲဖြစ်ခဲ့ပါတယ်။မြင်းခရင်ထက်ကတနင်္သာရီနဲ့ပလောမြို့နယ်ကစစ်ရှောက်တွေအတွက်ဆန်ပြန့်လန့်နေပြီလို့စစ်ရှောက်အရေးကူညီနေသူတွေကပြောပါတယ်။
တနင်္သာရီမြို့နယ်မှာဆိုရင်6မိုင်ထိုးတော့အနီးတစ်ဝိုက်ကရွာတွေမှာအခုလ26ရက်နေ့ကတည်းကပြည်သူတွေနေရဆွတ်ခွာထွက်ပြေးနေရပြီးအကူအညီလိုအပ်နေတဲ့အိတ်ထောက်စု183စုရှိနေတယ်လို့ဆိုပါတယ်အလားတူအခုလတရက်နှစ်ကစပြီးတိုက်ပွဲတွေဖြစ်နေတဲ့ပလောမျိုးနယ်စစ်ထိုးကြီးရွာအရှိကကအရက်သား938ဦးထက်မနည်းလဲစစ်ပီးရှောင်နေရတယ်လို့ဒေသခံတွေစီကသိရပါတယ်။ပြည်တွင်းပြည်ပအလှရှင်တွေရဲ့စုပေါင်းအားနဲ့စစ်ရှောင်မိသားစုတစုကိုစံတပြေနှုတ်ပေးဝေထားပြီးအဲ့ဒီပမာဏမိသားစုဝင်အရေးတွက်ပေါ်မှုတည်ပြီး၄ရက်ခန့်သာဖူလုံမှုရှိတယ်လို့လည်းစစ်ပီးရှောင်ကူညီနေသူတွေကပြောပါတယ်။ပလောနဲ့တနင်္သာရီမြို့နယ်တွေဟာစားတောက်ကိုတက်ယူခွင့်ကတ်တပ်တင်းကျပ်ခံထားရတာဖြစ်ပြီးစစ်မဖြစ်ခင်ကဝယ်စုထားလို့မရသလိုစစ်ဖြစ်လို့နေရဆွတ်ခွာထွက်ပြေးတဲ့အခြေအနေမှာလည်းအလွယ်တကူဝယ်ယူလို့မရတဲ့အတွက်ဆန်ဖူလိုမှုမရှိတာလို့စစ်ပီးရှောက်တွေနဲ့စစ်ရှောက်ကူညီနေသူတွေကပြောပါတယ်။မြို့နယ်နှစ်ခုစလုံးမှာတိုက်ပွဲတွေဆက်ရှိနေပြီးလက်နက်ကြီးဆက်တိုက်ပစ်နေတာကြောင့်ဒေသအသီးသီးကနေရဆွတ်ခွာထားတဲ့အရသားတွေအနေနဲ့ဘယ်အချိန်ရွာပြနိုင်မယ်ဆိုတာကိုတော့မသိဘူးလို့စစ်ပီးရှောက်နေရတဲ့ဒေသခံတွေကပြောပါတယ်။တင်ပြတဲ့ထိုင်းတည်ထောင်နာရဲ့မနေ့ကင်းတင်အစီအစဉ်ကိုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။